龙气龙气，关上了大水工地，龙气龙气，招到了大水工地，龙气龙气。စကောင်စီတပ်ဖွဲ့တွေနေနေမှုတွေကြားကမန္တလေးမြို့မှာတန်ခါတမကတပိတ်စစ်ကြောင်းဟာနေ့စဉ်လမ်းမောထွက်ဆန္ဒပြလာတာဒီကနေ့ဩဂုတ်လ29ရက်နေ့ဆိုရင်ရက်ပေါင်း100တိတိရှိလာပါပြီအာဏာသိမ်းပြီးတပတ်အကြာဖေဖော်ဝါရီလ10ရက်နေ့ကလေးကစတင်ခဲ့တဲ့မန္တလေးတန်ခါတမကတပိတ်စစ်ကြောင်းဟာတရက်မှမပြတ်ကွက်ဘဲဒီကနေ့ထိချီတက်ဆန္ဒပြနေတာဟာဘလို့စိတ်ဓာတ်တည်ကြောင်းပါလဲဆန္ဒပြစစ်ကြောင်းမှာပါဝင်နေတဲ့တန်ခါတော်တပားမိန်းနာကစိတ်ဓာတ်ကလည်းဒီအာဏာရှင်ကိုလုံးဝအဆုံးလိုက်တယ်ဆိုတော့သိတဲ့နယ်ပဲသွားနေတာပါပဲဒီလိုကဒီလိုကရည်ပြင်းနေတဲ့အနာရှင်ကိုအဆုံးလိုက်တယ်တယောက်ပြန်ပြီးနောက်ဆုံးတယောက်ပြန်ပြီးတိုက်မှာပဲဒီသိတဲ့နယ်ပဲသွားမှာပဲဒီလိုရအနာကိုဆန်တူဒီတော်လာမြေပြည်ဘက်ကရည်ပြင်းနေတယ်ဆိုရင်သူတို့ကနှိမ့်ဆက်မှာပဲလေဒါလည်းပြီးတယ်ပြီးပြီမဲ့လို့လေဦးတော်ရက်လိုက်ရင်ဟိုစစ်ကြောင်းနေအနယ်သွားတာနဲ့သူတို့ကိုပြည်သူလူတို့ကအသာရည်ဟိုလက်ခံလာပြီဆိုတော့ပုံကြီးကိုသူတို့ကပြလို့ရသွားမှာလေအဲ့ဒီပုံရိပ်တို့ကတော့လုံးဝအပြမခံနိုင်ဘူးပြည်သူကကြွေးထားပြီးပြည်သူလာကြည့်တဲ့လူတွေကပြည်သူကာကွယ်ရမယ့်လူတွေကပြည်သူမကာကွယ်ရမယ့်ရန်သူလူတက်ခဲ့တဲ့အချိန်မှာပြည်သူကလည်းရည်တည်ဖို့ဆိုတဲ့စိတ်တစ်ခုပဲလေစစ်ကောင်စီကသူတို့ကိုအန်တုဆန့်ကျင်သူမန္တမယကိုပုံစံမျိုးစုံနဲ့နေနေနေတာကြောင့်နေ့စဉ်လက်မော့ထွက်ဆန္ဒပြဖို့လူပုဂ္ဂိုလ်တွေတော့မလွယ်ကူတဲ့အချိန်ဒီမှာတန်ဃာတော်တွေအတွက်တော့ပိုလို့တော့ခက်ခဲပါတယ်ဒါပေမဲ့ချိတ်ဆက်မှုအားကောင်းတဲ့မန္တလေးတန်ခါတမကတန်ခါတော်တွေဟာဆန္ဒပြမဲ့အချိန်နဲ့နေရာကိုလူရင်းတွေကိုတော့ကြုံမပြောပဲအချိန်နိကမှအတိပေးပြီးလှုပ်ရှားကြတာပါဒီလိုပျောက်ကြားပုံစံနဲ့ဆရာနာရှင်ကိုနေ့စဉ်ဆန့်ကျင်နေတဲ့တန်ခါတော်တွေဟာစစ်ကောင်စီရဲ့ရန်ကြောင့်ကိုကြောင်တိုင်းမှာအတိတကျသတင်းမသုံးနိုင်ပဲပျောက်ကြားပုံစံနဲ့သတင်းသုံးနေရတယ်လို့ဆန္ဒပြစစ်ကြောင်းမှာပါဝင်နေတဲ့တန်ခါတော်ကဆက်လက်မိန့်ကြပါတယ်သူကခရီးသွားတွေခွင့်ကြောင်းတွေခွင့်ကြီးတွေသိမှသာမှာမဟုတ်ဘူးသူတို့အားသာအဲ့ဒီလိုဆိုရင်လည်းဖြစ်ချင်တာ ਉਹ အဲ့ဒီကတော့ကိုကြောင်ကတော့နေနေတိုင်းနဲ့တော့ဟိုပဂရီကြီးစီနေတာလို့ကတော့ဘယ်အေးတယ်လည်းတော့နေနိုင်လိမ့်မယ်လေ။သူကနေခြင်းတဲ့နေရာမျိုးအလိုလိုသွားနေရတာပေါ့။တပိတ်ကလည်းကြောက်ကြောက်လုံးနေရတယ်လို့ဟိုတန်ခါလေးလည်းကြောက်ကြောက်နေတော့နေရတာပေါ့။မန္တလေးမှာချီတက်ဆန္ဒပြနေတဲ့ရက်သားတွေတန်ခါတော်တွေကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကတနက်နေ့ပြစ်ခတ်ဖမ်းဆီးသလိုကားနဲ့ရုတ်တရက်ဝင်တိုက်ပြီးဖမ်းတာမျိုးအကြမ်းဖက်နည်းတွေတုံးပြီးတော့ဖြိုခွဲနိုင်နေလေးရှိပါတယ်။အဂုလ17ရက်နေ့ညနေပိုင်းကလည်း84လမ်း30မိနစ်နဲ့33လမ်းကြားမှာမန္တလေးတန်ခါတမကတန်ခါတွေချီတက်ဆန္ဒပြမှုမိနစ်ပိုင်းအကြာမှာပဲအရဝဲနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေရောက်လာပြီးလာရောက်ဖြိုခွင်းလို့တန်ခါတော်တပားအဖမ်းခံလိုက်ရပါတယ်ဖမ်းခံရတဲ့တန်ခါတော်ဟာပလောင်တိုင်းရင်းသားတဦးဖြစ်ပြီးအခုချိန်ထိဗမာဖမ်းဆီးထားတယ်လဲဆိုတာစုံစမ်းလို့မရတာကြောင့်စိုးရိမ်မိတယ်လို့ကိုယ်တိုင်ဖန်းစီနှိမ့်ဆက်ခံရပြီးဂျွန်လ30ရက်နေ့မှာပြန်လည်လွတ်မြောက်လာတဲ့အရှင်ရာဇေနာကမိန့်ပါတယ်။ဒီကနေ့အထူးကိုဆွေးနွေးပြီးညွှန်ပြပါတယ်။ဒီကနေ့ရန်ကိုမျက်မှောက်ဆွေးနွေးပါတယ်။စားတောင်းလို့လည်းဆိုတော့ဒီကနေ့ကကိုယ်တိုင်ကျင်းပေးကြရတာပေါ့နော်။ဒီကနေ့ကတော့ဓမ္မဓမ္မကပြည့်စုံကြောင်းမှာအဲဒီကနေ့ကခံခံရတဲ့ဟာကအဲ့ဒီကနေ့ကပလောင်တိုင်းမှာတပည့်ဖြစ်နေပေါ့နော်။ဆိုတော့ဒီကဓမ္မဓမ္မဖြစ်တဲ့အတွက်ကြောင့်ကိုအဲ့လိုမျိုးနဲ့ကောက်ပြောတတ်ပါမလားအဲဒီကျရာလေးဒီနေ့လေးကြည့်ပါလေလေးကြည့်တဲ့အခါဒီတိုင်းဒီနာမည်နဲ့မှာပဲချီးကျူးသလားဟုတ်လားဟိုဘက်ကလည်းထောင်ပိုင်းချက်ကြီးကတူပြီးဒီကအဲ့ဒါတွေနဲ့ဒီနေ့ဘာမှတက်ပြီးလည်းမပြရဘူးစားကြောင်းလည်းဆိုတော့ဘာလို့နာမည်ရှိကျဲဆိုတာကဒီကိစ္စကိုဒီကောင်မှရောက်ချီလာပြီးတော့ဟိုညနေပိုင်းချပါနော်အဲ့တော့အခုဒီကိုဗစ်ကြီးအကြောင်းပြပြီးတော့ဒီကနေ့လည်းပဲဆုံးမပြီးချင်းပြန်ပြပေးတဲ့အဲ့အကြောင်းမျိုးဘယ်တော့ဒီများဒုက္ခကြီးရောက်နေတယ်ဒီလိုအဲ့ဒါတော့ချက်ကြည့်ကြောင်းပြီးတော့အားချိပါတယ်ဟုတ်ကဲ့ရှင်ရာဇိနဟာမေလ28ရက်နေ့ကဆန္ဒပြဖို့ပြင်ဆင်နေချိန်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကားနဲ့တိုက်ဖမ်းလို့တခြားတန်ခါတစ်ပါးနဲ့အတူဖမ်းဆီးခံခဲ့ရပြီးနန်းရင်းစစ်ကြောရေးမှဖားကုန်ခုန်ခဲ့ရသလိုကတ္တရာလမ်းပေါ်ဒူးထောက်သွားရတဲ့အထိညှဉ်းပန်းနှိပ်စက်ခံခဲ့ရတာပါလက်ရှိမှာတော့မန္တလေးတန်ခါတမကတန်ခါတော်တွေဟာလမ်းပေါ်ထွက်ဆန္ဒပြမှုအပါအဝင်တရက်ကို၃ချိန်တိတိအာဏာရှင်ကိုဆန့်ကျင်ကြောင်းဆက်လက်ပြသနေတယ်လို့တန်ခါတမကရဲ့ဦးဆောင်တန်ခါတော်တပားဖြစ်တဲ့အရှင်အာစာရကမိန့်ပါတယ်ဒီကားကဒီကအနောက်ရှင်စနေအောင်မအောင်ကျွန်တော်ဘယ်လိုမှဟိုရှင်ရှင်းတယ်လို့မဖြစ်နိုင်ဘူးအဲ့ဒါကြောင့်မို့ဒီကအနောက်ရှင်စနေဒီမြစ်ရသွားမှဒီကုန်းချုပ်သွားမှကျွန်တော်တန်းကြီးရဲ့အနာဂတ်တော့
ဟာမယိုင်းနေဟာဒီကောင်ဒီဖုံးညွှဲလာဟာစစ်ကောင်စီဘက်ကတော့သူတို့ကိုအန်တူဆန့်ကျင်လာရင်လူပုတ်ကိုရိတာမကပဲနဲ့ရဟန်းတန်ဃာတွေပါမချမ်းပဲဖမ်းဆီးမှုတွေလုဆောင်နေပြီးတော့အခုဆိုရင်တန်ဃာတော်19ပါထက်မနဲ့ဖမ်းဆီးခံထားပါဗျာရန်ကုန်မြို့ကရွှေညဝါဆရာတော်ဦးပညာတီဟာမန္တလေးမြို့ကဦးတော်ပိတလင်္ကာကျယ်နဲ့ဦးတေဇနီးကမန်တောင်ကြီးတို့ဆိုရင်အနာသိမ့်ပြီးပြီးချင်းပါပဲစစ်က
Tanga Domazi Gaysong Tabu season to Kugule Sikonsiga Dilarema season Gavare. Diamond Mugan Tangaruga Lemakana Jow Ari season of Pepe Tavare Kumya.